Your husband is coming. Girls are training တီတီကြကြတဲ့ထားမိခဲ့တာတော့ညီမလေးရဲ့ကျင်နာတဲ့မြောင်အောင်စုရှာလေးပဲပါပဲဘဝမှာအဲ့လောင်ဉာဏ်ပညာနဲ့ချစ်ချင်းတရားပြည့်စုံတဲ့မိန်းကလေးမျိုးနဲ့မေတ္တာများပြီဒီနေ့လိုဘဝလက်တွဲပေါ်ဖြစ်ပါအတူတူရှိနိုင်ခဲ့မယ်ဆိုတာကိုဘဝမှာတွေးတော်မတွေးမိခြင်းမရပါကိုဘဝမှာညီမလေးကဖះတကူတကားပို့ပေးခဲ့တဲ့မေတ္တာလက်ဆောင်မှုလေးပါပဲဒီနေ့ဒီလိုချိန်ဒီလိုနေ့ရက်ဒီလို moment တွေကိုဘွားမှာဖြစ်လာတော့ကိုလက်ကိုဆွဲထားပြီးကိုတမျက်နှာဟဲကိုကြည့်ပြီးကိုဘွားဟဲကိုဝင်လာဖို့အတွက်ရွေးချယ်ပြီးခဲ့တယ်အဲ့လိုရွေးချယ်ခဲ့လို့ဘဝမှာဘယ်တော့မှနောင်နာမရစေရဘူးလို့ကိုကဒီဘဝအတွက်တတိပေးပါတယ်အရာရာအပြူပြူအလဲလဲနဲ့ဖြစ်နေချိန်တွေမှာတော့အနာမအတူရှိပြီးအာနေခွင့်မတန်မာခွင့်ပြုပေးခဲ့ပြီးတော့အတူတူရှိပြီးကိုလက်ကိုမြဲမြဲကင်ပေးခဲ့တဲ့အတွက်ကိုကကျေးဇူးများတင်ပါတယ် One look at you, my whole life falls in line. I prayed for you before I called you mine. Oh, I can't believe it's true sometimes. Oh, I can't believe it's true. I get to love you. It's the best thing that I'll ever. ကျွန်တော်ကတော့ဒီဇိုလာနဲ့ဒဇင်တို့ရဲ့မင်္ဂလာပွဲမှာအခမ်းအနားမှုဖြစ်ဆောင်ရွက်ပေးမယ်။ဆိုင်းတော်ခံမယ်ဖြစ်ပါတယ်ခင်ဗျာ Do you remember when we were kids and we were running free? Have we forgotten what it feels like to feel the sun beneath our skin? Are you hiding? Wise men say only fools rush in, but I ရွေးချယ်စရာတွေအများကြီးတဲ့ဒီလူတယောက်တည်းမျက်နှာကိုပဲကြည့်ပြီးတော့တိကျရွေးပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ဘဝမှာပြန်လာတဲ့အချိန်မှာမိလို့ရမယ့်ခုံတစ်ခုဖြစ်ရေးကြည့်နေပါမယ် To life. Don't let the little things pass you. ဒီတစ်ပုတ်လို့ It's the gift of time. Look around, don't forget you're alive. Look around, don't forget you're alive. Look around.
ပြောရမယ်ဆိုရင်သူ့ကိုစတွေ့ရတာဒီလူပဲပေါ့အဲ့လိုခံစားလိုက်ရဒီလူနဲ့အတူတူရှိခြင်းနဲ့ဒီလူနာမနေခြင်းနဲ့ဒီလူနဲ့တူတူဦးမြင်သားခြင်းနဲ့ဒီလူရှိမှရမယ်ဒီလူဘေးမှာအငြင်းရှိခြင်းနဲ့ဒီလိုရှိနေမယ်ဆိုတော့ဆုံးဖြတ်ချက်တွေနော်ဟိုပြောသူ့ပဲကိုမလေးရဲ့အိမ်တို့မလေးရဲ့ဘဝကြီးတို့ညီမလေးရဲ့မျောလင်းချက်ညီမလေးရဲ့လင်းရ Look around, don't forget to lie. အရောက်ပြိုလဲနေတဲ့အချိန်မှာလည်းနောက်တစ်ယောက်ကလေအညာကိုဖိဖိမမနဲ့လက်တွေမချုပ်သွားနေတယ်သူတို့မျိုးဖြတ်တိုင်းခဲ့ကြတယ်ပေါ့နော်အောင်ချစ်တဲ့ချိန်ဆိုရင်နောက်တစ်ယောက်ကလည်းအရန်ကိုမှစိတ်ပူနေရခင်းဆိုင်ပြရဒီကနေဟိုကတော့ကြည့်ပြီးတော့ဒေါကကြီးမှာဒီလိုမျိုး Forget to lie.